ပြိုလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပရှိကြကုန်သောယဟန်ရှင်လူပြည်သူအားလုံးဘေးရန်တောကကင်းစင်ကြ၍ကြားမှချမ်းသာကံကောင်းကြပါစေ။ပြိုလိုက်ဆိုင်မှာအပတ်စဉ်သူ့ရက်နဲ့သူ9ရက်သားသမီးတွေရဲ့12ရက်ဒီဆက်ဝင်ကံကြမ္မာအစူးကောင်းတင်ပြနေကြအတိုင်းရှောင်းရံဆောင်းရံလေးတွေဒီဇင်ဘာ14နဲ့20ကြားမှာဟောပြပြီးမှာဖြစ်ပါတယ်။ကရကရာဇီဝါရီသာချွန်22ဇူလိုင်22ကြားမှာမွေးတဲ့လူတွေယခုဒီဇင်ဘာလလယ်မှာသူတို့တွေကနှစ်ခွနှစ်ခုအပြိုင်ဘာလို့လို့နှစ်ခါပြန်လို့ရတာဒါအောင်နှစ်ခုခွဲလို့ရတာအိမ်ရောင်းတယ်နောက်အိမ်ဝယ်မယ်အပြီးကမှတခါနောက်ထပ်တအိမ်ပေါ်လာတာအိမ်ငားတယ်ဒီအိမ်ငားတယ်အာမကြိုက်ပြန်အောင်ပြတ်သွားတယ်နောက်အိမ်ရတယ်အလုတ်ဒီအလုတ်လုံးတယ်အာမလုတ်ပါအောင်နောက်အလုတ်ခရီးသွားတယ်အာဒီတိုင်းမီမဟုတ်ဘူးဟိုတိုင်းမီအဲ့လိုနှစ်ပင်ထွက်တာဂျာနာကြီးထွက်လို့ကောင်းတယ်အိမ်တော်ကြီးတော့မထွက်နဲ့ပြဏတ်တက်သွားမယ်ဂျာနဲ့ငွေကြီးရမယ်အယောင်းဝယ်ကြီးကောင်းမယ်ပဲအမျိုးမျိုးမြေရာအမျိုးမျိုးပန်းအမျိုးမျိုးအိုးအိမ်တိုက်တာရင်ကားရောင်းတဲ့လူတွေအများများမယ်ပြည်တွင်းပြည်ပါဆက်သွယ်ရေးလုပ်ငန်းတွေအဆင်ပြေမယ်ပွဲစားလုပ်ငန်းတွေအကျိုးပေးမယ်နှလုံးသားရေးရည်ပျော်ရွှင်မယ်အပျော်ခရီးတွေရှိတယ်ကြားမရေးဆိုင်ရည်ပြဿနာမရှိဘူးသို့တော့ဂရိနဲ့သစ္စာကိုစောင့်သိမှုလိုပါတယ်အစားတောက်နည်းနည်းဆင်ញင်ပေးပါအပူပြီးကန်ကောင်းခြင်းနဲ့ဆိုရင်တခိုင်ထဲကနေတီးတဲ့အတီးတပင်ထဲကနေပွင့်တဲ့အပွင့်အတွဲလိုက်အခိုင်လိုက်အတီးအရွက်အပွင့်တွေလှူပေးဥပမာငပြောစီလှူရင်တစ်လုံးတည်းမလှူအခိုင်လိုက်အတွဲလိုက်တခါလဲအောင်းတပြေတပင်တွေကနေထွက်နေတာလေအရွှေပန်းငွေပန်းအတွဲလိုက်တယ်အသာတွေလှူပြီးဝေးရမဲ့အယောင်ရွှေရောင်ငွေရောင်ဗရမားနီလာရောင်နဲ့ဖြူဖြူဖြက်ဖြက်လင်းလင်းလက်လက်အယောင်မျိုးလေးတွေရွေးထီထိုးခြင်း9နှစ်3ပတ်လဲထိုးအမတန်ကန်ကောင်းခြင်းပဲငွေတွေလည်းရခြင်းနဲ့ရွှေတွေလည်းရခြင်းနဲ့အောင်ပွဲလည်းဝင်ခြင်းနဲ့ဆိုရင်တော့24ပစ္စည်းဖျားစီတီသွားတောင်းတောင်းကို3កောက်យត់8តောက်តណ្ដឹងរីតណ្ដឹងឡាយ៉ាហ៊ូតောင်းអធិយត់យត់ពីតែតောင်းណៃមកតាបៀណៃយីណៃលូងွေលូអារ៉ាពីយេតយ៉ែបែលុលុ2យ៉ែបែលុលុ3យ៉ែបែលុលុតឡាទွင်းងွေលីអជីទេវិនឡាលេភ្យូไลសៃអូជីឈុនីដែរករកាយ៉ាទីបွားមីតាទុអាលុងឆាច់ជិនលង្កិនកានកោងជិនရောက်ရှိပါစေမကောင်းတာမှန်မြတ်ပျောက်သွားပါစေ။